အခုကျွန်တော်လူခံပါဘူးပို့ပြီးကျွန်တော်လူချင်းလို့ပါဆို9သိန်းအဲ့တော့15သိန်းရှိတယ်နောက်တော့တကယ်ချင်းကိုတိန်းတော်မင်းတို့အကိုက9သိန်း20ဒါအဲ့တော့သူစရာ Hello everyone အားလုံးပဲမင်္ဂလာပါဒီ channel မှာကြိုဆိုပါရစေဒီဗီဒီယိုမှာကျွန်တော်နဲ့အတူတူကြည့်တော့ပေးမယ့်ဗီဒီယိုလေးကထာတာမင်းသားခလိုင်းရဲ့ဗီဒီယိုဖိုင်လေးဖြစ်တဲ့အဲ့ဒီဗီဒီယိုဖိုင်လေးထဲမှာချစ်လူလူကိုတော့ခေါ်တဲ့ဗီဒီယိုဖိုင်ဆိုတော့မှကျွန်တော်တွေးထားတယ်ကျွန်တော်လည်းမကြည့်ရသေးဘူးအဲ့ဒီဗီဒီယိုဖိုင်လေးကိုကျွန်တော်တို့အတူတူကြည့်ကြရအောင်နေ့ချစ်လူလူကိုတော့ခေါ်မဆရာကြီးကိုတော့ခေါ်မဆိုတော့ဘိုက်စာနဲ့လမ်းမှာကျွန်တော်စားနေကြဆိုင်ကိုလာလူရဲ့တူရှိဆိုင်လေးရောက်တငယ်ချင်းဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့အရန်စိတ်ကောင်းရှိတယ်ဘယ်လိုလုပ်ရင်ဟင်းနေလာချက်ပေးတယ်ဟုတ်ကဲ့ကျွန်တော်လည်းမြင်ရပေးတယ်သူမြစ်တာတူပါလာပြီးကိုလည်းလာကိုလည်းမရောက်ဘူးဒီကနေ့ရောင်းကောင်းတယ်တသေးချင်ညာပေးလိုက်တာတသေးချင်ညာပေးဆိုကြော်ညာလိုက်တာမဟုတ်တသေးကစားကောင်းတယ်ဆိုရင်ဘလော်လေးတင်ပေးလိုက်တာအရန်ရောင်းอ่ะကျွန်တော်ကသူပိုလေးတပူကနေအခုတည်းငါးပူအရန်လားဒီဆိုင်ကဘယ်နှမရှိရလဲဆိုတော့ကျွန်တော်သူ့နာဘာဆိုကမာကြီးတရားဒီဘက်မိပွန့်ရှိရလေအဲကမာကြီးတရားမိပွန့်ဒီဘက်ကိုကျော်လာလို့ရှိရင်ဝေဘူးလားမှတ်တိုင်ညဘက်ချမ်းလေးမှာညစားလို့ကောင်းတယ်မတက်ကတူမရောက်ခင်ပါနော်အစားကြီးအရသာတကယ်နေဆိုင်နဲ့မှမကြည့်ဘူးကောင်းတယ်မုတ်သားလေးကောင်းတယ်မုတ်သားလေးလည်းချွတ်ရွာပြီးရင်ဆွဲကြပါနော်ညာဟိုက်စားလို့ဆွဲလိုက်ကဲချစ်လူလူလာခဲ့မယ်ခဏလေးဒီဟန်စားလို့ဆွဲလိုက်ညမင်းလည်းကြွေးမယ်ဟာမင်းခေါ်လာတယ်နောက်ပြန်ကိုငေါ့ပြန်ဆိုင်ဆွဲတယ်ပုံမီဆွဲပဲဆိုဒီကောင်မုတ်သားကြီးမောရကျွန်းရအဲ့လိုကျွန်းရကျွတ်တို့ဆိုပြင်းတွေးတွေမုတ်ဆက်တာလည်းတော့ပဲနောက်တော့ဒီအဓိကအသက်ကပဲဟင်းအာလူလေးရောတယ်ပဲတော့ကောင်းတယ်အခုကျွန်တော်တို့ရွာသားကြီးဘက်ကိုပြေးလာပြီဆိုရွာသားကြီးရဲ့ကျွန်တော်အမြန်လမ်းတက်တဲ့နေရာပေါ့အမြန်လမ်းတက်တဲ့နေရာပေါ့ခေါ်တယ်စိတ်တစားစိတ်ထွက်တဲ့ဘက်ကိုသွားတဲ့နေရာလေးပေါ့တိုးဂိတ်မှာဘယ်ဘက်ကိုချိုးလာဒါအမှတ်9လမ်းမကြီးလို့ခေါ်တယ်နော်ဒါအမှတ်9လမ်းမကြီးအမှတ်9လမ်းမကြီးကနေပြီးတော့ကျွန်တော်တို့ဗာလဲစိတ်ချမ်းမရေးစေးရုံကြော်လို့ရှိရင်ကျွန်တော်ညီလေးကိုထားတဲ့စင်တာပေါ့ရေပြက်စင်တာကိုရောက်တော့ကျွန်တော်ညီလေးကဆိုဖေးနေကျွတ်တဲ့တော်တော်စောင့်နေလာပြီ။နေရာလေးကိုရိုက်ပြထားပါနောက်ဖြတ်မဲ့လူတွေလည်းသွားလို့ရအောင်။အဲလမ်းလေးဝင်တာနဲ့တကယ်ဖြတ်ချင်တဲ့သူတွေတကယ်ကျမကြီးအတွက်စောင့်ရှောက်ခံနေတဲ့သူတွေတော်တကယ်ကောင်းတဲ့ဆရာကြီးဆရာမကြီးတော်တယ်။ကျွန်တော်ညီလေးကိုရောက်အောင်ဘယ်လိုရုပ်ကလေးဖြစ်နေလဲကျွန်တော်ခေါ်သွားတော့ရုံနဲ့ before after ပေါ့နော်။စိတ်ကျမ်းမာရေးစိတ်ုံကြော်တာနဲ့ဒီမှာဒီလန်းလေးကိုချိုးပါမယ်မျိုးပါလေဒီလားဟုတ်ဘူးနဲ့တူတယ်ဟုတ်ဒါအခုမှစိတ်ချမ်းမာရောက်ရမေးကြခဏဝင်ပါဟိုတကောက်လည်းကျွန်တော်လည်းများလည်းမကြခင်အဲ့လိုဘယ်တွေရဲ့ကျေးဇူးနဲ့ခဏနဲ့ရောက်တော့မှာပါဘယ်တွေရဲ့တယောက်တစ်မျိုးစီဆိုတော့လေဘယ်တွေရဲ့ကျေးဇူးတရားနဲ့ကျွန်တော်ရောက်တော့တခါကြီးမှာတခါလားတခါဝင်နေရှင်းပါဒီရှင်းပါအဲ့ဒါဒီမှာဒီမြေနီလန်းလေးဆိုင်ဖို့ပြလေးရှိအဲ့ဒီမှာဆိုင်ဖို့ပြလေးဒီလန်းလေးပါဒီမှာတရားလေးကိုပြလိုက်တာတရားဘေးနဲ့ကက်ရဲ့တရားလေးနဲ့ကက်ရဲ့အဲ့ဒီမြေနီလန်းလေးကနေဝင်သွားပါတယ်စိတ်ပန်းမြန်စေရောခေမာယာမာဓမ္မကြီးလားအဲ့ဓမ္မကြီးကကြော်တယ်နော်ဒီကေလေးရွှိုင်းပါပြီနော်ကျွန်တော်ဆရာခေါင်းမှုလေးနဲ့ကျွန်တော်တဲလို့လေးဒီညနေပြီးရင်စေးကန်သွားတော့မှာတဲဆရာဝန်ကြီးနဲ့ချိန်လာပြပါပြီကျွန်တော်ဘာသာရေးသမားဆိုတော့အတဲသွားပူရမှာ
နှလုံးသားလို့အသေးကူရတာအခုကျွန်တော်ကသူတော်လေးဆိုညီလေးကိုသူထားတဲ့အလူရှင်တွေရှိတယ်အလူရှင်တွေကကိုကလူမခံဘူးတော့ကိုကကိုနေတော့ကိုကူမှသို့တော်ကြလဲညီလေးကိုချစ်တဲ့သူတွေကလူရှင်တွေဆိုတော့လဲကိုကလက်ခံပေးလိုက်တော့ဟုတ်လူမခံမနဲ့အလူကျွန်တော်လာကိုပြည့်တဲ့လူရှိတာရှိတယ်ကိုလုံးဝလူမခံနိုင်မှလည်းလူမခံဘူးဘာလို့ဆိုကိုညီလေးကိုကူချင်တာသို့တော်ကြလဲဝိုင်းကူပြီးတော့လူကြမယ်ဆိုတဲ့အခါကျတော့လက်ခံပေးလိုက်တော့AKK ဆန်ကတော့ကိုကျော်လက်သူကိုကိုကျော်လက်သူကပထမ9သိန်းနောက်တော့9သိန်းဆို10သိန်း10သိန်းနော်10သိန်းလူတယ်နောက်ပြီးတော့နောက်တစ်ခုကကိုရွှေဘုံလူဆိုတော့လူရှင်တွေကိုအမြဲလူတယ်မန္တလေးကအကိုတယောက်ရှိတယ် ဇဝနာမှာလည်းမြင်တယ် ဇဝနာမှာလည်းသူကလားတယ်တသိန်းလူရှင်ဟိုအဲ့ဒါသူကညီလေးကိုလေးကိုဟိုတကယ်လေးကိုတီးတော့ကိုကြီးတဲ့ကျွန်တော်လူပြရစီတဲ့ကိုချစ်လူတွေကိုချစ်တဲ့လူပြရစီဆိုတော့အခုကျွန်တော်လူခံပါဘူးမဟုတ်ဘူးတဲ့ကျွန်တော်လူချင်းလို့ပါဆိုသူ9သိန်းအဲ့တော့15သိန်းရှိတယ်နောက်တော့တကယ်ချင်းကိုတိုင်းတော့မင်းတို့အကိုက9သိန်း20အဲ့တော့သူစရာဒီကောင်းစရာရခဲ့တယ်လက်ကားစားတော့ဒီလိုကျွန်တော်ကိုတို့လိုက်ကိုတိုင်းတော့နေပြီးတော့ကျွန်တော်ဟို14ရက်တရားစခန်းသွားဝင်နေချင်းဓမ္မဒါနတီးတော့ချိန်ဒီနေ့လည်းဟောရချိန်နောက်တစ်ခုကကျတော့ကိုရီရှူနေရလာပြီးတော့လာလူကဇဝနာဖောင်ဒေးရှင်းနဲ့လာတဲ့လူပြရစီဆိုတော့အဲ့လို line ပေါ်နေဆက်သွယ်ပြီးတော့လူတဲ့ကလေးပေါ့အဲ့ဒီကလေးကတောက်အဲ့မြတ်9လေးကွန်ဖူးလုံးကိုအောင်မင်းမြတ်ပေါ့ကိုအောင်မင်းမြတ်လူမနီလာသူကအခုနေပြီးတော့သွားနေကြလို့သူကလည်းဒီဇဝနာဖောင်ဒေးရှင်းအတွက်ကလည်းလာနေလူပေးတာလာနေ18ချိန်ကစလာနေသူတို့2သိန်းလားလာနေ2သိန်းရဲ့ခုနတယ်လီဖုန်း accessory power bank တို့ပန်ကာလေးတွေတို့ချင်းရဲ့ဘတ်တန်တို့သူတို့ကွန်ဖူးလုံးကုမ္ပဏီပေါ့ဖုန်း accessory ပစ္စည်းသူတို့ကလည်းလူပေးတယ်အဲ့ဒါလေးစုထားတယ်ကိုရှိမှာတားကဆေးတို့လိုကုန်တဲ့ပတ်စံတွေပါရတာတော့ဆိုင်ဒီကကိုကြီးစုထားပေးတာဆိုတော့ဒါနောက်အသေးခုကဘယ်လောက်ကုန်မလဲမသိသေးဘူးဒီတဲ့ပိုးကုန်မှလည်းရှိတယ်အဲ့ဒါကိုကြီးခုမှဒီနေ့ဘယ်လောက်ဒီနေ့သွားမယ်အဲ့တော့ဒါအခုအိမ်ကပြန်နေခြင်းနဲ့မေယိုတရီကပြင်းနေလုပ်တယ်လုပ်ကြတော့မှာဆိုတော့တို့ဗီဒီယိုဇလန်3-5မန္တလေးသွားရရင်ဒါလိုက်လာမှာဆိုတော့အမေနဲ့လည်းခွဲနေရဘူးဆိုရက်20ကျော်ဖြစ်သွားတယ်။ဟိုနေလည်းမတော့ဘူး။အဲ့တော့တလားလေးပါပေါ့မရှိဘူးပြန်ပြီးတော့အမေနဲ့ခဏအားရှိအောင်စားနေကိုကြီးကနေတော့ဒါကိုထုံးနိုင်ဟိုအားစီးတွေမှအသေးအားစီးတွေဆရာဝန်တွေညွှန်ကြားတဲ့စီတွေလည်းဝယ်ပေးတယ်မယ်ဒါကူလို့3ဖို့အတွက်ဒါဘယ်လောက်ယူရမလဲရပေးရင်တော့ပေးရပါလားဒီအားက3ဖို့တဲ့ဒါတော့ကျွန်တော်ညီလေးကလိန်ပါမယ်သူကဂရီပေးခဲ့တယ်ဂရီပေးပြီးတီးတဲ့ကလေးပါသူကျမ်းမာရေးသူတည်ဆုံးမယ်သူတော့မတော့တော့ဘူးသူတော့ကြီးလေးနဲ့တော့လေးနော်လာဘောလေးဒါရိုက်ဒီမှာလည်းခေါ်လို့ရဒါဒီမှာခေါ်လို့ရပြီနော်ကျွန်တော်ညီလေးမတော်ဘူးဆိုတာအာမခံတော်ဘူးဆိုတာအာမခံအလုပ်ကောင်းနေတာသူကလုပ်ကိစ္စအာမခံကြမလို့မတော့တော့ဘူးဆိုရင်အားလုံးအလုပ်ကောင်းကစစရကောင်းပါရင်ကျွန်တော်ကိုကြီးခုခင်ဗျာကျွန်တော်ပြစ်ထားတာအားလုံး73နှစ်လောက်တောင်ရှိတယ်ရှိတယ်အခုတော့ကျွန်တော်ကျမကြီးအရန်ထိခိုက်နေတဲ့အချိန်မှာကျွန်တော်အကိုလို့ညီလေးရှေ့ကူတောင်ခံယူနေတယ်လို့ကျွန်တော်ရဲ့ကန်တရားလို့ပဲပြောမှာပေါ့အဲ့ချိန်မှာကိုကရန်ကုန်မှာရှိနေတာရှိနေလို့တကယ်လို့သာရန်ကုန်မှာမရှိဘဲနဲ့နေရောက်နေကျွန်တော်သိပြီခုတော့မရှိအောင်ကျွန်တော်အရန်အသေးအံဖြစ်နေတဲ့အချိန်မှာအကိုကတကယ်လို့ရှိနေသည်ပဲထားအောင်သူကူညီခြင်းမကူညီရင်ကျွန်တော်သိမှာကျွန်တော်လည်းကုသမှုခံယူခြင်းနဲ့အကူကလည်းလိုက်လဲငါမင်းကုန်ရင်တော့ကုန်ငါအစအဆုံးတောင်းယူမယ်ဆိုပြီးတော့အကူပေးတာပါဒါကျွန်တော်ဖေမရှိတော့ဘူးဆိုတော့ကျွန်တော်ရဲ့ဒါအဖေကပဲပြီးတော့လို့ကြတော့ဟိုဒါကျွန်တော်ရဲ့အသက်တပြည့်ကျေးဇူးရှင်ပါအခုလိုကူပေးလို့ကျွန်တော်အခုလိုမျိုးတောင်းဖြစ်တာပါပြီးတော့နောက်တစ်ခုကျဒါတော့ကိုကြီးကတော့ဒါကိုဆရာမလို့ဒီလားကူပေးတာကိုလေဟိုကျွန်တော်ကိုချစ်လို့ဒါမှမဟုတ်ကိုခင်လိုင်းရဲ့ပါတနာတွေကနေပြီးတော့ကျွန်တော်အခုလိုမျိုးဝိုင်းပြီးတော့ကူညီပြီးတော့စေဖို့ထောက်ပံ့ပေးတဲ့အတွက်ထောက်ပံ့ပေးတဲ့သူတယောက်ချင်းစီတိုင်းအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ညီလေးခန့်သက်ကအရန်လာခြင်းကောင်းပြီရိုက်တော့ကိုချစ်လူချစ်တဲ့ပရိသတ်တွေကလည်းဝန်တာကြပါကိုချစ်လူပြန်ပြီးတော့နေကောင်းပြီနောက်ပြီးတော့ကိုချစ်လူချစ်တဲ့ driver တွေကိုချစ်လူရဲ့အနုပညာကိုချစ်တဲ့အလုပ်လက်တွဲခေါ်မဲ့သူတွေကပြန်ပြီးတော့အလုပ်လုပ်လို့ရပါပြီကျွန်တော်ညီလေးနေကောင်းသွားပါပြီလို့နော်အလုံးကျေးဇူးတင်ပါတယ်ဗီဒီယိုလေးကတော့ပြီးတော့ပါပြီဒီဗီဒီယိုကိုကျွန်တော်နဲ့အတူလိုက်ပါကြည့်စုပေးတဲ့သူတွေအားလုံးလည်းကိုယ့်ရဲ့အမြင်လေး comment မှာရေးပေးတော့ကြပါအောင် helping hand ဒီဘာကိုကြည့်လာတော့အတပိုးစီတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်အားလုံးပဲနောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ကြမယ် see you next time